Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါခင်ဗျာကျွန်တော်ရဲ့ Channel ထဲကိုလာရောက်ကြည့်ရှုတဲ့သူရောက်စီတိုင်းအားလုံးပဲအဆစအရာရာအစီအမံကြပါစေ Baking ကြပါစေလို့ကျွန်တော်ဒီကနေစုမှုကောင်းတောင်းပေးလိုက်ပါခင်ဗျာ Okay ဒီခုနေ့မနက်ပိုင်းပါပေါ့နော်ကျွန်တော်တို့ဒီဟိုကနေပတ်သက်တဲ့သတင်းတွေကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော် Okay ကျွန်တော်အရင်ဆုံးခုပဲတက်လာတဲ့ခစ်တစ်ကသတင်းသုံးပုဒ်ကိုကျွန်တော်ရင်ကြည့်လာအောင်နော်တော်လန်တွေကလာရှုံးတဲ့မိုးကုတ်မြို့တွေကိုတင်ပိုက်ပြီးတဲ့နောက်မှာအဲ့ဒီမြို့တွေမှာရှိတဲ့အချင်းတောင်တွေကနိုင်ငံအချင်းသားတွေကပြန်လဲလွတ်မြောက်လာကြရလို့သိရပါတယ်။မိုးကုတ်မြို့ကို TNLA ဦးဆောင်တဲ့တော်လန်တွေကတိုက်ခတ်တင်ပိုက်ပြီးတဲ့နောက်မှာမိုးကုတ်အချင်းတောင်ကနိုင်ငံအချင်းသားနဲ့အချင်းသူ14ဦးကိုကယ်ထုတ်လိုက်နိုင်ပြီဖြစ်တယ်လို့လည်းမိုးကုတ်ပြည်ဟာကမနစ်ကသတင်းထုတ်ပြန်လိုက်ပါတယ်။စစ်ကောင်စီမတရားဖမ်းဆီးနှိမ့်ဆက်ထောင်ချခံထားရတယ်။နိုင်ငံအချင်းသား14ဦးကိုဇွန်လ29ရက်နေ့ကလွှဲပြောင်းလက်ခံယူခဲ့ပြီးဝမ်းမြောက်ဂုဏ်ယူစွာနဲ့ကယ်ထုတ်နိုင်ခဲ့လို့မိုးကုတ်ဗျူဟာကထုတ်ပြန်ထားပါတယ်။အလားတူရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့ကခလာရ68တရင်ကို MND ဦးဆောင်တဲ့တော်လန်တော်တွေကတိမ့်ပိုက်ပြီးရဲ့နောက်မှာတော့မနစ်ကမနက်ပိုင်းမှာလာရှိုးအချင်းတောင်ကနိုင်ငံအချင်းသားတွေပြန်လည်လွတ်မြောက်လာပြီဖြစ်တယ်လို့လည်းရန်ကုန်ခေတ်သစ်ရဲ့သတင်းမြစ်တွေကပြောဆိုထားပါတယ်ရှင်။ကဲလွတ်ကျင်းတိုင်းလူလာတဲ့ဖြစ်ပါတော့ဒါရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့ကို MND ကတိုက်ခိုက်ချိန်မှာအမတ်နှစ်ကစားတာမူဒုတိယဗိုလ်ချုပ်ကြီးနိုင်နိုင်ဦးနဲ့အရှင်းပြောက်တိုင်းမူဗိုလ်ချုပ်စိုးတင့်တို့စကားများကြရတာနဲ့ဗိုလ်ချုပ်စိုးတင့်ကကစားတာမူဒုတိယဗိုလ်ချုပ်ကြီးနိုင်နိုင်ဦးကိုဆဲဆိုထားကြောင်းတိုင်းမူဗိုလ်ချုပ်စိုးတင့်မှာရာထူးကနေအနာပေးခံရတဲ့အပြင်တမရော်စစ်စည်းကမ်းတွေနဲ့အညီအေးအေးယူခံရမှာဖြစ်တယ်လို့လည်းသိရပါဗျ။ MND ကလာရှိုးမြို့ကိုစတင်တိုက်ခိုက်ချိန်လာရှိုးမြို့မကြစေရေးအတွက်ခုခံရေးနဲ့စစ်စင်ရေးကိုအမှတ်နဲ့ကစားတာမူဒုတိယဗိုလ်ချုပ်ကြီးနနိုင်ဦးကဦးဆောင်ပြီးရမခတိုင်မူဗိုလ်ချုပ်စိုးတင်ကအကောင့်ထဲပေါ်ရတာလည်းဖြစ်ပါတယ်။အဲ့လိုပူတွဲဆောင်ရွက်စဉ်မှာစစ်တဲ့အထိနာပြီးတဖြည်းဖြည်းမြို့ရင်းဆုတ်ခွာလာရတာကြောင့်အမှတ်နဲ့ကစားတာမူဒုတိယဗိုလ်ချုပ်ကြီးနနိုင်ဦးကရမခတိုင်မူဗိုလ်ချုပ်စိုးတင်ကိုအပြစ်တင်စပော့ဆိုခဲ့လို့သိရပါတယ်။အဲ့လိုပြောဆိုတာကိုရမခတိုင်မူဗိုလ်ချုပ်စိုးတင်ကမခံနိုင်တဲ့အတွက်အပြန်အလှန်စကားများကြရကနေဗိုလ်ချုပ်စိုးတင်ကအမှတ်နှစ်ကစားတာမူဒုတိယဗိုလ်ချုပ်ကြီးနန်းနိုင်ဦးကိုဆဲဆိုခဲ့လို့သိရပါတယ်။အဲ့လိုဆဲဆိုတာကြောင့်ဒုတိယဗိုလ်ချုပ်ကြီးနန်းနိုင်ဦးကစစ်ကောင်းဆောင်မင်းအောင်လှိုင်ကိုတရားခဲ့ပြီးစစ်ကောင်းဆောင်ကရမခတိုင်မူဗိုလ်ချုပ်စိုးတင်ကိုတိုင်မူရာထူးကနေချကတမ69တမမူဗိုလ်မှူးချုပ်စိုးလှိုင်ကိုရမခတိုင်မူဖြစ်ဇူလိုင်လလယ်ပိုင်းမှာချက်ချင်းအစားထုတ်ခဲ့လို့လည်းသိရပါတယ်။အမှတ်နှစ်ကစားတာမူဒုတိယဗိုလ်ချုပ်ကြီးနန်းနိုင်ဦးဟာအသက်53နှစ်ဝန်းကျင်ရှိကစစ်တပ်ကတော့အပတ်စဉ်35ဆင်းဖြစ်ပြီးဆဲဆိုခဲ့တဲ့တိုင်မူဗိုလ်ချုပ်စိုးတင်မှာတေဇ16ဆင်းဖြစ်ကအသက်56နှစ်ဝန်းကျင်ရှိတယ်လို့လည်းသိရပါတယ်ရှင်။ကဲဒါတော့နော်ဟိုဘက်ရက်ကွက်မှာတော်တော်လေးကိုတက်ပြက်နေတဲ့နေသားဖြစ်ပါနော်။ဒီမှာကောင်းဆောင်တော့အချင်းချင်းချကုန်ပါနော်။ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီဝါနဲ့ပတ်သက်တဲ့တစ်ချက်နားထောင်ကြည့်အောင်နော်။ပြည်နယ်မြောက်ပိုင်းလာရှုံမြို့တွင် UWSA ပြင်ပဆက်ဆံရေးရုံးနဲ့ပိုင်ဆိုင်မှုတွေကိုကာကွယ်ရန်အတွက်ဝါတပ်ဖွဲ့တွေမြို့တွင်းကိုဝင်ရောက်လာတာဟာမှန်ကန်တယ်လို့ UWSA ရဲ့ပြင်ပဆက်ဆံရေးအရာရှိဦးညီရန်ကရန်ကုန်ခေတ်တစ်ကိုပြောပါရတယ်။အဲဒီဝါတပ်ဖွဲ့ဟာဇွန်လ29ရက်နေ့ညပိုင်းအချိန်ကအင်အားရာချေကဝါတပ်မတော်အလံတွေကိုလွှင့်ပြီးလာရှိုးမြို့အတွင်းကိုဝင်ရောက်လာတာလည်းဖြစ်ပါတယ်။အဲလိုအင်အားအများပြားနဲ့ဝင်လာပေမဲ့လည်းလာရှိုးတိုက်ပွဲတွေမှာဘယ်ဘက်ကမှဝင်ပါမှာမဟုတ်ဘူးလို့ဦးညီရန်ကပြောပါရတယ်။လာရှိုးမြို့ကိုရောက်ရှိနေတဲ့ရှေ့တန်းသတင်းမြစ်တစ်ခုပြောတာကတော့UWSA တက်တွေဝင်လာရင်စက်ကစဘုံမကျဲရဲဘူးဆိုတာတော့သိထားရတယ်လို့ရန်ကုန်ခေတ်သစ်တရင်နာကိုပြောပါရရှင်။ကဲနော်အဲ့လောက်ဆိုရင်အားလုံးလည်းသဘောပေါက်ပါပြီနော်။ဝါတပ်ဖွဲ့ဝင်လာရတဲ့အဓိကရည်ရွယ်ချက်ကလာရှိုးမျိုးကိုမပြတ်စေချင်ဘူးပေါ့နော်။အာလာရှိုးမျိုးကိုသူတို့လင်းနဲ့ဘုံကျဲသူတို့ရှုံးမျိုးလင်းနဲ့ဘုံကျဲမှာတည်ကြတယ်နော်။တည်ကြတာတော့ဖြစ်ပါတယ်ဒါလုံနေကြပုံစံပေါ့နော်။အခုဝါတပ်ဖွဲ့ဝင်လာတော့သူလင်းဘုံမကျဲရဲပေါ့နော်။ဘုံကျဲရင်ဘာဖြစ်မလဲဝါတပ်ဖွဲ့မှာလင်းပြစ်တဲ့လက်နက်တွေရှိတယ်။နော်အလုံးလဲသူတို့ချပြပြီးသားပေါ့နော်လေရင်ပြည့်လက်နေဆိုလဲမနေဘောနော် drone တွေအားစားလဲတော်တော်အဆင်ပြေနေဟာဒီသူတို့ကင်ထားနိုင်တယ်ပေါ့နော်အဲ့တော့ water pet တွေဒီ last show မျိုးတွေဝင်လာနေပတ်သက်ပြီးတော့ one man တာပေါ့နော်ဘောပြင်းမာတွေဒီကြော်ဆိုးကြီးရဲ့ video file တမနဲ့စားလေကျွန်တော်ခဏကြည့်လာအောင်နော်ဒါကျွန်တော်ဒီကနေ့မုံလွဲပိုင်းပေါ့အတိရတလောက်ကတော့ဝါအဖွဲကဝါအဖွဲက last show မျိုးရောက်လာတယ် last show မျိုးရောက်လာပြီးတော့ဒီတက်မလို့နဲ့အတူအမေလုံချုံရင်းကိစ္စတွေဆောင်ရနေလို့သိရတယ်ဒါတော့ဗျာကျွန်တော်တို့ဒီဝါကိစ္စအဓိကတနည်းအားဖြင့်ဒီတက်မတော်ကိုစေရေးကူညီပေးတာပါဗျာပြန်လည်းပြောရရင်မျောလင့်နေတာပေါ့နော်တက်မတော်ကိုစေရေးကူညီပေးတာပေါ့ဒါတိတ်ကိုကျွန်တော်ကောင်းတယ်အဲ့တော့ဝါဖွဲ့ရဲ့ဒီလိုမျိုးကျွန်တော်စာအုပ်ပေးမှုကိုကျွန်တော်တို့ဒီနိုင်ငံသားတယောက်အနေနဲ့
ดาวันตาเลยโจโจเลยโชติเวจรเราหนีดูเวดาลาชูမျိုးกันนี่ก็เลยดาโจโจจะมาဖြစ်ပါတယ်เนี่ยวาระเพ่นเนาะเอ้ามาเสวยตาเนี่ยก้าวน่ะเปียตรุโหออนไลน์มาတွေ့เนี่ยเราเว้ยโหเป้อภวยตุ่ญญ์น่ะเอาจิไล่เนาะวาอภวยล่ะโตๆวันตาเนี่ยปုံสนเนาะใช่ป่ะเปียวาอภวยอ่ะวาอภวยอ่ะดีลาชูမျိုးเนี่ยဝင်ลาได้สู่ราก็ဝင်ลาได้สู่ราก็เค้าเนี่ยเสวยชะเวตันตาเนี่ยဝင်ลาราเปีย လူလူသူလူဝါဘွဲကလာကိုင်းနဲ့ရောက်လာပြီးဒီတိုင်းပေါ့ဗျာအခုတဏ္ဍပါပဲနဲ့ခင်ဗျာအဒီအပေါ်ကအင်းအောက်ကပစိုးလို့ပဲစသဖြင့်ပေါ့ဗျာမာဖီပေါ့ဗျာခေါ်မာဖီနဲ့ဝင်လာတာမဟုတ်ဘူးဝါဘွဲဝင်လာတာကကျွန်တော်ချက်ဝစ်တန်စာလေးနဲ့ဝင်လာတာလက်နက်တွေနဲ့ကဲနော်ဒီလောက်ပါပဲနော်ဒါကတော့သူကတော်တော်ဝမ်းသာရသူမျက်နှာမှာတော့ပေါ်နေအောင်နော်ဒီဝါတက်ဖက်လို့ဝင်လာတာတော်တော်
lain biang, bongjer lah, lama matu ya usir, terima macam apa, no? Mungkin malam macam si tu, no? Ini orang dah si pray ni macam apa, no? Terus itu, tuai mah si kupi dah mahu sura lama tiga apa, no? Okay, hari wah, kisah ni betul betul, pelajar eh, sialan macam joye biru final jono, cila tu cila, no? What? เอ็งอะไรล่ะวะลาชูมิวริงกูวิ่งเอาลาเร่สุดเลยเตรียมฝ่าปอบพี่มาโอ้ยยักษ์วะมาว่ากูเชิดรู้ยิ่งพัดเลยลีดันนี่ทัวร์โอ้ยยี่เด็กวะว่ากองส่งยานี่เสด็จก้าบูจูจีนยาตัวสูงสุดในวิโรลาชูมิวลาชูมิวกูอแมนดี้เสบตาเย่มาจ่ายเอ็ดวะ จิตรุปเป็นตัวอย่างตัวมันดูเท่าตัวชูเตลุเตรียมยาตีเอาไว้ตาบีเม่นอกจากตัวเก่งเมื่อไหร่ได้ได้เสียมยุทธ์ตะควาที่เสียมยุทธ์ตะควาเมื่อนาลีเนี่ยพัสดุ์ว่าตะกุตัวอาบุยาชาอพยพได้ไหมอพยพได้ไหมดูเสียมยุทธ์ได้เลยยาร์เลยไม่เอาไหมฮะเสียมบีเอา เสียคนเล็กตีลูกเมียเราดูเสียมองเสียมองเสียหนีมองเลยเทลูกเมียเราหนีแก่ดูหนีบ่เสียมีลูกเรนเนี่ยกูกูได้ยี่เอ้พัสดุ์กินสายยอกาจีอ่ะจันรู้อเมริกันนี่สวยหนุ่มเอ้สุดเลยใส่กูแต่งได้ทำยังไงปิดูรู้กะสูบเพียบเช่ช่างมันบีเพียบอ่ะเขาเรียกว่าไม่ละ อันนี้เราอ่ะเมียเป็นเช่นนั้นอยู่ชีคามีเปลี่ยวอะไรอยู่เนี่ยจะเอาสุ่ยจันโอวัดจะเอาไม่เชื่อกันปีนรุ่ยแต่ในชั้นในส่งเช็คชักกูจันโอที่เขาจีเนี่ยเราจะสู้จีกูเปลี่ยนรูปไปแก่ตัวสุ่ยไปดูคลิปเอาจีไรใจอ่ะอันนี้มาเราจะสู้จีรุ่มยาวลากันอีกเปลี่ยวไปแต่เมื่อไรรุ่มยาวลากันอีกเปลี่ยวไปตัวเราตัวแรงนี่กูรู้ไม่ใช่กูเปล่า ไต้หวันสูเรศิษย์สุราศิษย์ธรรมเอ็มแดงโอซาจีมาบิโรศิษย์กงซองเนี่ยพัฒน์ตุนยาตาตาใหญ่เลยเนี่ยมิวบ้างตัวเล็กแต่ชีดันนี่บ้างตัวเอ๋กางเกงนี่เลยพี่องละศิษย์อุสุจิตะคุโรมาพิวเลตัวไหนบ้างตัวจักรแก่นทารีศิษย์ไต้หวัน ดิสไตล์นี้พิวจารุมาโลพัสดุ์บามยาหนุ่มเล็กนายองมาเอลูจะเอาไปดูรูปเลยไม่ไล่เชื่อมาบีเลยสไตล์นี้เป็นสไตล์นี้เป็นราศีมังกรแต่ถ้าเรียกเก่งนี่นี่เราไม่เยี่ยมเต้ยโบเนี่ยเหมือนกันยาที่มีอาลาซาเต้ยเวก้าเต้ยมาเจ้าชายเนี่ย เต็มมาเจ้าว่ามาบอกเต็มมาเจ้าว่ามาบอกพัสดุ์งานรูปอะไรเปล่าบีเนี่ยเปล่าบีมารูปเท่าไรยงจีเจย์นั่นลงตานั่นลงตาเย่ยงจีเจ้ามิโน่พัสดุ์จะกูอสูรุจิทุกเวทีมูตัวไหนเดอสวรรค์ตะโกชิโกชิสรุปว่าสิ่งใดนี่สิ่งบีเนี่ยข้าเจ้าว่าแต่จำเป็นเปลี่ยนเสียใจเหรอ ไอ้เราว่าหาลาชูกูเวนาร์เลยยามาค่ะหาแล้วเนี่ยชาดูชาพยูพยเนี่ยไม่เป็นสิ่งนี้กูเก่งมุสิ่งนี้พี่สีดวามีหัวใจกว่ามารู้ว่าเวนารู้ว่าเอว่าอัตรูกูคุ้มเลยไหมสุริเสกุญญ์มุเรอดักยี่กาเวนาบาบีบาปิดเดียบปิดเดียบเด็กๆจ้าว่าดักกาดิ้งยันนี่ไว้มา
ူရဲ့ဆက်ဆံရေးယုတ်ကဝတ်တက်သားတွေကိုပြန်လဲခုံယူပြီးတော့ထွက်ခွာသွားပါတယ်ဝတ်ကို short မတော့ပါဘူးဝတ်နိုင်ငံရေးစစ်ရေးအင်မတန်ကျွမ်းကျင်နားလည်သူတွေဖြစ်ပါတယ်ဝတ်ရဲ့စဉ်သက်လာတာဟာဗမာပြည်ကွန်မြူနစ်ပါတီဆိုတဲ့နိုင်ငံရေးကိုထုံးလို့ချေရလို့နောက်ပြည်သူစီယုံရေးအင်မတန်အားကောင်းပြီးခိုင်မာသောယုံကြည်ချက်တွေနဲ့စုဖွဲ့ထားတဲ့တချိန်ကဘုကျော်စနေတူလက်တွဲတိုက်ပွဲဝင်ခဲ့တဲ့သူတွေဥဆောင်ခဲ့တဲ့ကွန်မြူနစ်တပ်ဖွဲ့ကြီးကနေခွဲထွက်စဉ်သက်လာတဲ့သူတွေဖြစ်ပါတယ်။နောက်ပြီးတော့နှစ်ပေါင်းမြောက်များစွာတရုတ်ကွန်မြူနစ်ပါတီနဲ့ဆက်ဆံရေးရှိပြီးတော့တရုတ်နိုင်ငံရေးဆိုင်ရာနီးနာပြီးစီရေးဆိုင်ရာနီးနာပြီးလက်နက်လူသူအထောက်အပံ့အကူအညီတွေအများအပြားရရှိထားတာဖြစ်ပြီးတော့နိုင်ငံရေးတွေးခေါ်မှုပိုင်းမှာအနေအထိုင်တက်ပါအနေအထိုင်တက်ပါလက်ရှိဒီနေ့ရှမ်းမြောက်တိုက်ပွဲကြီးတစ်ခုလုံးမှာတန်ရန်နဲ့ခိုပန်နှစ်ခုကလွဲရင်သူ့ရဲ့ပိုင်ဆိုင်တဲ့သူထိမ့်ချုပ်ခြင်းနဲ့နေမြို့မြို့နဲ့မြို့နှစ်ခုကလွဲရင်ကျန်တဲ့ကိစ္စတွေဝါလုံးဝဝင်မဆွတ်တာကိုကြည်ချင်းအဖြစ်ဝါကထူပါနားလေရှင်းနေမှာကောင်းကြီးတို့မလာဖတ်စစ်တဲ့အပေါင်းကိုညှော်လင့်မနေပါနဲ့စိတ်ကူးမကျင်နေတော့မင်းတို့စစ်ကိုရှုံးဖို့ရှုံးလိုက်အကြောက်တရားဆိုတာပါလဲဆိုတာမင်းတို့တိကိုတိလိုက်ဆိုတော့အဲ့ဒီမှာတကွက်ကြံနေတာပြင်ဦးတွေလေးစားဖြစ်ပါမန္တလေးမှာမန္တလေးအခြေအနေဆိုရင်မရယာပသိမ်ကြီးကြီးရောက်လာမရယာနဲ့ပသိမ်ကြီးမရရင်မန္တလေးဝင်လို့မရတဲ့အတွက်မရယာပသိမ်ကြီးကိုထိုးနေဖြစ်ပါအဲ့တော့တစ်ဖက်မှာနောင်ချိုကြလာပြီဆိုတော့ပြင်ဦးတွေပြင်ဦးတွေကိုမထိန်းနိုင်ဘူးထိန်းနှားဖို့မန္တလေးကိုစစ်ဆင်ဖို့ပဲပြင်ဦးတွေကိုထိန်းနှားဖို့လိုအပ်တယ်အဲ့တော့ပြင်ဦးတွေဟာလည်းပြင်ဦးတွေမှာရှိတဲ့စစ်တပ်ဆိုတဲ့ကောင်တွေကဘာတမ်းမှမထွက်ရဲပဲထွက်ပြေးနေတာအဲ့တော့ပြည်ဦးတွေကိုလာရင်ရောကြုံမှာလားလို့ဒီညာကနေမေးလိုက်ချင်ပါသေးတယ်။အဲ့တော့ပြည်ဦးတွေနဲ့ပတ်သက်ပြီးတော့ပြည်ဦးတွေမှာတတနာဆိုတဲ့တက်ရှိပါတယ်။ဝတ်ဝင်ဝတ်ဝင်အနေဝင်သွားရင်ဧကတတောင်းရှိတဲ့တက်ကြီးရှိပါအဲ့မှာအမှုမျိုးစက်တတ်မှုကြီးရှိတယ်လိုင်ကောင်းတွေရှိတယ်ဆိုတဲ့သတင်းကြီးကျွန်တော်တို့ကြားရအောင်။သတင်းကြားပါအတိအကျတော့ကျွန်တော်ပြောဖို့ခက်ပြီ။အဲ့တော့ဝတ်ဝင်ကတတနာကိုသိလိုက်ရင်အိုက်ဖက်စစ်တပ်ခါကြိုးပြီဗျာ။နော်အဲ့တော့မြို့ဝင်တစ်တိုင်းတော့ဘုံကြီးကျောင်းမှာလက်နက်ကြီးတွေတည်ထားတယ်သိရပါတယ်မေမြို့ညောင်ကြီးကျေးရွာမှာလည်းလက်နက်ကြီးတွေတည်ထားပါတယ်ဟင်မရယာနေမေမြို့ကိုဖြတ်လန်းရှိပါတယ်လေဆိုပြီးတော့ကျွန်တော်ရေဒေသဆိုင်ရာထောက်လန်းရေးတွေဖြစ်တဲ့ပြည်သူထောက်လန်းရေးတပ်ဖွဲ့ကပေးပို့လာတဲ့အသေးများရသိပါထားလိုက်ပါတော့လေဆိုတော့ဒီလားပြည်သူလူထုဟာလေပြည်သူချစ်အောင်လေပြည်သူကိုစီယုံပြည်သူရှင်ဝယ်မှာပြည်သူရှင်ဝယ်သားတွေကဲ့သို့ပြည်သူဆောက်ရှောက်မှုကဒါခံယူရင်တကိုယ်လုံးခြုံလို့မေတ္တာခြုံလို့တကိုယ်လုံးလုပ်ရဲဗျလေရင်ပြစ်ကူမပေါဘူးလက်လက်ချင်းပြစ်ကူမပေါဘူးငါတို့လာသည်မလုပ်သည်မပြည်သူကဖုံးပြီးပြီးတော့ဖြတ်ဖြတ်ပေးတာကာကွယ်ပေးတာအဲ့တော့ဘယ်လိုတက်လဲတော်ရင်တော့ကျွန်တော်ဒီနေရာကနေကြည့်စရာမျိုးထည့်ပြောချင်တာကနိုင်ငံရေးတော်လှန်ရေးမှာပြည်သူစီယုံရင်းမီမီပြူဟာကိုပြည်သူမရှုကြပါနဲ့ပြည်သူအင်အားနဲ့ပြည်သူရဲ့ရဲစွမ်းသတ္တိကိုရှော့မတွက်ပါနဲ့တချို့တက်တွေကျွန်တော်ဒီနေ့ကျွန်တော်ဒေသဆိုင်ရာတက်တွေကသို့မဟုတ်ဒေသဆိုင်ရာပြည်သူထောက်လှမ်းရေးတပ်ဖွဲ့တွေကပေးပို့တဲ့သတင်းတွေရဆိုတဲ့ဒီတကားရဲ့အကုန်ကောင်းတဲ့ကိစ္စတွေရှိနေတယ်ကျွန်တော်မပြောသေးဘူး။ဟိုတနေ့ကဟိုတခါကဆိုရင်စာလင်းကြီးကဒါမဆိုင်တက်ရဲ့ကိစ္စကို့အနီးနားမှာရှိတဲ့ကို့တက်အနီးနားမှာရှိတဲ့ရွာတွေကိုစီကပြည်သူတွေကိုနှိပ်စက်တဲ့ကောင်းမှုပြည်သူကဘလို့ကဝင်ပါလေ။ဒါအပေါ်လိုင်းရေးပေါ်သစ္စာထောက်ပြတဲ့ပြည်သူရဲ့တန်ခတ်မှုကိုဘလို့ခံရမလဲဆိုတာကိုရောင်လို့တော့ sorry မြင်အောင်ကြည့်လား။ပြည်သူချုံရင်လုံးမယ်တော့ပြည်သူကာဝယ်ရင်တကူလုံးချုံလို့လုံပါလေလို့ကျွန်တော်ထည့်သွင်းပြောချလို့ဒါတော့ပြည်သူလူထုရဲ့မေတ္တာတရားသစ္စာတရားရဲစွမ်းတသိပြည်သူလူထုရဲ့ကာဝယ်ဖေးမအစောက်ရှောက်မှုညှွေးထွေးမှုတွေနဲ့ဒီဒေါ်လာရင်းက၄နှစ်ကာလတိုင်အောင်
cita lagi ni kira tuan. Ini jauh ni mah, tiada ko seni nama pih mana itu jauh ini agan ini tolong ini tetap apa ni tuan. Kami udah ni nyu ini soya apa tu. Tolong ini saya aku nyamuk alina ni tak dong bias. Tiada ko seni nama pih mana. Tiada sura ni amat kali kuat. Payu paye cahyo kuat ini jani dulu kau ni mabam. Kita sudah asinan ni ne, dua ekor ni ne, mana dia apa macam ni? Siapa nak tahu macam ni? Kita juga orang cepat. Kalau ikut awak, tak apa ye ni, segueru lo kami mabahu. Mana dia apa tu? Jangan takkan beri dua dia, kita apa je, jangan utam malu macam. Mana dia apa tu? Jangan utam malu macam. Asal payah ni, sun. Tamae macam jangan utam. Tahu ini macam ni, cipta. Di luar, mata yamu kulo pukjo la kei. Dua mai, luya dua mai lu cipta. Tengen pukja dua, kei cawai. Wadah laju bu balu besul cila balai. Ani dah itu dekwa. Nang ini nale dek, nala bayu dia ngomu bahu. Minu mian lah yu, tarape piaga tamara yu yu. Di luar cini dunia. เส้นนั้นตอนนี้เราที่ปาลานั่งกูเสกูร้องมาชินเองดูไม่เอาอะไรทั้งจันโอ้ลุงยัดจ่อมาจ้าได้ปะไอ้ดอกจันโอ้มันนี่ก็เปลี่ยวเกิดรู้ว่านั่งยี่กษัตริย์วัดที่ทุกษาลามุชินีเลยตรีพิจตรีชะจ้าฟิโก้ไปสุริกองสิเอามาตั้มระจูยูนี่เลยยายตั้มระจูราเลยไม่เอาอะไรยี แต่พวกเราไม่ก้าวยายแต่เราอยู่ยูโรแค่ยูดีก็แต่ไม่ดีใจนี่คิดมีอะไรสักอะไรสิเฉยที่โอ้เจ้าเอเดียสิเอ้ยอุบลีอยู่ยังแต่เนี่ยลงตรงกูอาณาอยู่ยิ่งช่องไกลทาร์เร่ไม่เอาไปมาอภิวาตาวิจูจามไม่เอาไปอภิวาตาวิวา Kalau cipta nafasa, sanjai si data nafasa, cakap sih data sa. Pidu ada oi si ini biasa data sa. Ini kisah yang mesu, mian lain ni apa apa tu? Minu tu, di tahu ini jumu jua. Takar emak ni dah. Tui si le soi, laut senau salo. Minu le laut senau, ngaro le. Ngaruh lama ni yang ni nak puni. Minum muka ni rosy mang ngaruh. Ayi belajar ni joko kange cak bivi ngaruh lejai mojo apa cah lain. Abu le, kena setai muri kencing le apa ni. Tak kuat jenar le, bahu sisi muka gay tanah jom sule. Jile ni naik muka gay mojo. Jadi ni ni naik ke game hujung mama ini. Jadi ke game ni naik seni ni, bahu sistemu bahu sistem ye ke game tanah jo senti pion isu. Hasil dah, dah piat dah sok piat tua mah. Tahu seti, sorry, bingung yang aku ikhah pun dah beri tahu kalim ni. Pada tabau sedi tau chi balik, tabau mah tau sedi tau chi ni chile ni sura. Nama ini apa? Adik sahaja sekali, tak kepih lah baru. Jangan kena satu ni tabau ni minyak, nale piwa. Jangan orang orang kemar le. Jangan apa? Saya cik jolly masih pun. Jangan orang orang kemar, dua ni mah, nala orang ni mah, jombi le. Jono lila tima tarik yawi pun bangsa bi lesi kecil ni asalnya miang jo, lumba mu sih kencur ya jono jombi jene tarik pide kahwin pide tu, tuju awi jombi ya jual itu, mewah lah ini ni nale ni, so, sedang ni tuju awi dia tu, boh sih ku kem tanah jauh, amai pih ku kem musli jalan ni ba, pini dia kecil ni cepat.
ကျွန်တော်မကြာခင်ကာလမှာဖတ်စစ်တဲ့အမိတ်ပေးကိုကယ်မှုစနစ်အကုန်ပျက်စီးတဲ့အခြေအနေပြက်ကိုကြောက်သွားရတယ်အဲ့ဒီအတွက်တိုက်စစ်ဌာနတို့ကထုံးစစ်စင်ကြလို့တင်ရခန့်ဒီအနုမြုတ်နှောစော်တဲ့အောင်စီရုံးတဲ့စစ်ခရာမဟုတ်တဲ့ပေးရင် အုံနဲ့ကျင်းတဲ့ဒုနဲ့တဲ့နဲ့ထိုးစစ်မစင်နိုင်ရင်အဲ့တိုက်စစ်ဌာနတို့ပြပတ်လေမှာအလှဲ့ကြတဲ့သွားပြီးနေစဉ်ပြစ်ခတ်ဖောက်ခွဲတိုက်ခိုက်မှုတွေလုပ်ပြီးကျန်သူကိုအိတ်ဆက်ခွင့်အောင်မပေးပဲကျွန်တော်ဒီတော်လန်ရေးကိုအဆုံးသတ်အောက်ဝဲထိရောက်သွားမယ်လို့ပြောရင်တင်ကြတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါ